ဒီနေ့ပထမဆုံးတင်ဆက်ပေးမယ့်အားကစားသတင်းကတော့ FA ကနေ Man City နိပြ Man City ကိုအရေးယူခံရပွဲရှိဆဲသတင်းကြောင်းရပါပဲဖြစ်ပါရဲ့ရှင်။ Man City နိပြဖြစ်တဲ့ Man City ဟာအင်္ဂလန်ဘောလုံးအဖွဲ့ချုပ် FA ရဲ့အရေးယူမှုကိုခံရပွဲရှိနေပါတယ်။ Norwich နဲ့ကစားခဲ့တဲ့ပွဲစဉ်မှာအနီကပ်နဲ့အထုတ်ခံခဲ့ရတဲ့ Man City ကစားသမား Nasri ကိုကွင်းလယ်ဒိုင်လူကြီးကအနီကပ်ပြခဲ့ရတဲ့ပသက်ပြီး Man City ကဒိုင်လူကြီးကိုပြင်းပြင်းထန်ထန်ဝေဖန်ခဲ့ရ အဖေအနေနဲ့မန်စီနီကိုအေးအေးယူမှုပြုလုပ်ဖို့ရှိနေတာပဲဖြစ်ပါတယ်။အဆိုပါပွဲအပြီးမှာမန်စီနီကကိုင်းလယ်ဒိုင်လူကြီးရဲ့အဆုံးဖြတ်ချက်အောက်မျှတမှုမရှိကြောင်းပြောကြားခဲ့ပြီးစီကျက်ဒိုင်မာလဲတောင်းဝင်းရှိတယ်လို့ဝေဖန်ပြောကြားခဲ့ပါဗါတယ်။နာဆရီဟာ No Wage နောက်ခံကစားသမားဘတ်ဆောင်ရဲ့တန်တန်းစွာဖြတ်ထုတ်မှုကိုခံရတဲ့အတွေ့အကြုံကြောင့်ဘတ်ဆောင်ကိုခေါင်းချင်းဆိုင်ရင်ဆိုင်ခဲ့ပြီးတဲ့နောက်မှာဒိုင်လူကြီးဖြစ်သူရဲ့အနီကတ်ပြထုတ်ပေးခြင်းကိုခံခဲ့ရရတာပဲဖြစ်ပါရဲ့ရှင်။ ဆလာတင်ဇက်ပေးမဲ့သတင်းအကြောင်းအရတော့ဟော်လန်ကွင်းလယ်ကစားသမားရှိုင်းနိုက်တာလီဗာပူးအသင်းတို့ပြောင်းရွှေ့ရင်းဆက်ဆိုတဲ့သတင်း MeV ဖြစ်ပါတယ်။စီးရီး A အသင်းသတင်းဖြစ်တဲ့အင်တာမီလန်အသင်းကဟော်လန်ကွင်းလယ်ကစားသမားရှိုင်းနိုက်တာဟာလီဗာပူးအသင်းကိုပြောင်းရွှေ့ဖို့ညှိနှိုင်းနေတယ်လို့အီတလီမီဒီယာတွေကဖော်ပြကြပါတယ်။ရှိုင်းနိုက်တာဟာအင်တာမီလန်အသင်းမှာပုံမှန်နေရာမရပဲဖြစ်နေပြီးဥရောပကဘော်လော့ဂ်လတ်အသင်းတွေကခေါ်ယူဖို့စိတ်ဝင်စားနေတဲ့ကစားသမားတဦးဖြစ်ပါတယ်။ 레바부어테인နေရှင်နာ이터ကိုကြောင်းရွှေခြေပေါ9သန်းနဲ့ခေါ်ယူဖို့ကံလန်းထားခဲ့ရာအင်တာမီလန်အသင်းကလည်းကံလန်းထားမှုကိုလက်ခံပွဲရှိနေတယ်လို့သတင်းများမှာပါရှိပါတယ်။အင်တာနေနဲ့ရှင်နာ이터ကိုတပတ်လောက်ခလစားပေါ2သိန်းကျော်ပေးချိန်နေရတာဖြစ်လို့အသင်းရဲ့ကုံចောင်းငွေကိုလျှော့ချခြင်းနဲ့အတွက်ရှင်နာ이터ကိုရောင်းထုတ်ဖို့ရှိနေတာပဲဖြစ်ပါတယ်။ အတန်းအစားရှင်းနေရှိပြီးဖြစ်တဲ့ Schneider ဟာလက်ရှိမှာ Inter Milan အသင်းနဲ့2015ခုနှစ်အထိစာချုပ်သက်တမ်းရှိနေတဲ့ကစားသမားတစ်ဦးလည်းဖြစ်ပါတယ်